ပဲမင်္ဂလာပါရှင် Voice of Burma Channel အနေနဲ့ပြန်ကြိုဆိုလိုက်ပါရရှင်ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့စစ်ကောင်စီနဲ့အတိုက်ခံတွေဆွေးနွေးဖို့တရုတ်နိုင်ငံသားရဲ့ဝင်ကြီးတိုက်တွန်းတဲ့သတင်းလေးတင်ဆက်ပေးမှာဖြစ်ပါတယ်မြန်မာနိုင်ငံချက်တဲကိုဖြည့်ချင်းဖို့အတိုက်ခံတွေနဲ့ပါအားလုံးတွေ့ဆုံဆွေးနွေးစီလိုကြောင်းတရုတ်နိုင်ငံသားရဲ့ဝင်ကြီးဝန်ကြီးကမြန်မာစစ်ကောင်စီနိုင်ငံသားရဲ့ဝင်ကြီးဦးဝနာမောင်နဲ့တွေ့ဆုံချိန်မှာတိုက်တွန်းပြောဆိုလိုက်ပါတယ်ပြည်သူလူထုနဲ့အကျိုးစီးပွားချီးကျူးတဲ့အနေနဲ့နိုင်ငံရေးပါဝင်တဲ့ပါဝင်ထိုက်သူတွေအားလုံးညီတိုင်းဆွေးနွေးပြီးပြန်လည်သိမြတ်တာကိုတရုတ်နိုင်ငံအနေနဲ့လိုလားကြောင်းမစ္စတာဝမ်ကြီးကပြောဆိုခဲ့တယ်လို့တရုတ်နိုင်ငံသားဝင်ကြီးဌာနရဲ့တရားဝင် website စာမျက်နှာကနေထုတ်ပြန်ထားပါတယ်မန္တလေးတိုင်းပုဂံဒေသမှာကျင်းပနေတဲ့ခုနှစ်ကြိမ်မြောက်လမ်းချမ်းမဲခေါင်ပူပေါင်းဆောင်ရွက်ရေးစည်းဝေးကိုတက်ရောက်ဖို့မြန်မာနိုင်ငံကိုရောက်နေတဲ့တရုတ်နိုင်ငံသားဝင်ကြီးဝန်ကြီးဟာစစ်ကောင်စီနိုင်ငံသားဝင်ကြီးဦးဝနာမောင်လင်းနဲ့မနေ့ကတွေ့ဆုံခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံကိုနိုင်ငံရေးရောလူမှုရေးရပါတည်ငြိမ်အေဂျင့်ဖို့တရုတ်နိုင်ငံကလိုလားကြောင်းဒီလိုအေဂျင့်မှမြန်မာပြည်သူတွေလည်းပျော်ရွှင်မှာဖြစ်ပြီးနိုင်ငံဟာလည်းတိုးတက်မှာဖြစ်တယ်လို့ဝန်ကြီးကဆိုပါတယ်။စစ်ကောင်စီဘက်ကထုတ်ပြန်ချက်မှာတော့ဒီတွေ့ဆုံမှုအတွင်ကုလသမဂ္ဂနဲ့အာဆီယံကိစ္စတွေမှာပုံမပူပေါင်းပြီးနီးနီးကပ်ကပ်ဆောင်ရွက်သွားဖို့ဆွေးနွေးခဲ့တယ်လို့ဖော်ပြပါတယ်။လမ်းချမ်းမဲခေါင်စည်းဝေးကိုမြန်မာနဲ့အတူတရုတ်နိုင်ငံကပူးတွဲဥက္ကဋ္ဌဖြင့်ဆောင်ရွက်နေတာပါ။စစ်ကောင်စီဟာတရုတ်နိုင်ငံရဲ့အကူအညီနဲ့နိုင်ငံတကာမျက်နှာစာမှပြန်ပြီးနေရာရဖို့လှုံ့ဆော်နေတာဖြစ်တယ်လို့နိုင်ငံရေးလေ့လာသုံးသပ်သူဒေါက်တာဆိုင်းကြည်စင်ဆိုကသုံးသပ်ပါတယ်။နိုင်ငံတကာမှာသူ့ကိုပြန်လက်ခံဖို့စူးစမ်းနေတာကအရင်ကတည်းကပါအာဏာမသိခင်အာဏာသိမ်းပြီးတောက်လျှောက်ကတရားဝင်မှုရဖို့ပဲလုပ်နေတာပါပြည်တွင်းမှာသူဖော်ဆောင်တဲ့ဟာနဲ့သူရည်ရွယ်ထားတာကိုဒီဇိုင်းမမှတ်ပဲနိုင်ငံတကာကလက်ခံလာဖို့စူးစမ်းနေတာပါဒါကအဲ့ဒီလိုပြောလို့ရတာပေါ့နော်တရုတ်နိုင်ငံဘူပောင်းပြီးနေရာတစ်ခုပြန်ရဖို့စူးစမ်းနေတာလို့ဒါပေမဲ့တရုတ်ရဲ့အကူအညီကြောင့်စစ်ကောင်စီရဲ့ရှင်နေဟာအာဆီယံနိုင်ငံတွေအတွင်းမှာရှက်ရှင်းမပြောင်းသွားနိုင်ပဲအားပြိုင်နေတဲ့အနေအထားပဲဖြစ်မယ်လို့ဒေါက်တာဆိုင်းကြည်စင်ဆိုကဆိုပါတယ်မြန်မာစစ်ကောင်စီအနေနဲ့နိုင်ငံတကာစာမျက်နှာကမြန်မာအကျိုးစီးပွားနဲ့ဂုဏ်သိက္ခာကိုကွာခွဲဖို့လုပ်နေတာနဲ့ပတ်သက်ပြီးထောက်ခံကြောင်းတရုတ်နိုင်ငံသားရဲ့ဝန်ကြီးကပြောခဲ့တယ်လို့တရုတ်အစိုးရပိုင်းစင်ဝါသတင်းဌာနကမနေ့ကဖော်ပြထားပါတယ်လန်ချမ်းမဲခေါင်စည်းဝေးကိုနိုင်ငံသားရဲ့ဝန်ကြီးဝန်ကြီးလာတက်တာဟာစစ်ကောင်စီကိုတရားဝင်မှုပေးတာဖြစ်ပြီးဒီလိုစစ်ကောင်စီကိုတရားဝင်သတ်မှတ်ဆက်ဆံတာဟာစီးပွားရေးနဲ့ဖွံ့ဖြိုးတိုးတက်မှုတွေအတွက်အနောက်ရှက်ဖြစ်နိုင်တယ်လို့အမျိုးသားညီညွတ်ရေးဆိုရာ NUG သမ္မတရုံးပြောရေးဆိုခွင့်ရှိသူဦးကျော်စောက RFA ကိုပြောပါတယ်စကားစကားတရားဝင်ဖြစ်ရင်သက်ဆိုးရှင်ရင်ဒေတာလုံးကြုံရဲ့အတွက်အကျိုးရုံမယ်ဒေတာမှာမတီမငိမ့်ပိုးဖြစ်မယ်မြမပြီမှာပိုးပြီးတော့အကြမ်းဖက်မှုတွေပိုများမယ်ဒေတာမှာမတီမငိမ့်ပိုးဖြစ်မယ်အဲ့ဒီတော့ဘာဖြစ်လဲဆိုတော့စီးပွားရေးတွေဖွံ့ဖြိုးတိုးတက်မှုလုပ်ငန်းတွေအတွက်အနှောင့်အယှက်ဖြစ်သွားမယ်ဆိုတာအတိပေးပြောကြားခြင်းပါတယ်ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့လှုပ်ဆောင်ချက်တွေဟာအကြမ်းဖက်တာပဲဖြစ်ပါတယ်အကြမ်းဖက်တာနဲ့ဆိုရင်တည်ငြိမ်မှုမရနိုင်ဘူးပေါ့နော် NUG အနေနဲ့စီးပွားရေးတိုးတက်အောင်လှုပ်ဆောင်နိုင်ဖို့ဆိုတဲ့ဦးတည်ချက်ရှိပြီးစစ်မှန်တဲ့စီးပွားရေးလုပ်ငန်းတွေကိုအကာအကွယ်ပေးဖို့ဆုံးဖြတ်ထားသလိုစစ်ကောင်စီကတော့စီးပွားရေးစီမံကိန်းတွေကိုစစ်မြေပြင်ဖြစ်အောင်ဖန်တီးနေတာဖြစ်တယ်လို့ဦးကျော်စောကဆိုပါတယ်စစ်ကောင်စီဟာနိုင်ငံတကာထောက်ခံမှုကြဆင်းနေတာကြောင့်တရုတ်နိုင်ငံရဲ့အကူအညီယူလာတာဖြစ်တယ်လို့ပြည်တွင်းမှာစစ်အာဏာရှင်ဆန့်ကျင်လှုပ်ရှားမှုတွေပြုလုပ်နေတဲ့ဒီမိုကရေစီရေးလှုပ်ရှားမှုသပိတ်ကော်မတီတာဝန်ခံက RFA ကိုပြောပါတယ်စစ်ကောင်စီဟာနိုင်ငံတကာထောက်ခံမှုကိုလုံးဝမရဘူးဗျာအဲ့ဒီလိုရှင်နေဖြစ်နေတယ်အဲ့ဒီလိုရှင်နေဖြစ်နေတော့သူအားကိုရဆိုလို့တရုတ်ပဲတရုတ်ကလည်းကမ္ဘာအရာကြီးနိုင်ငံဆိုတော့တရုတ်ကိုအားကိုပြီးနိုင်ငံတကာမှာအစိုးရတည်းရဲ့အနေနဲ့ဝန်ဆက်အောင်လို့အခုလိုမျိုးကြိုးပမ်းလာလို့မြင်ပါတယ်။အာဏာသိမ်းပြီးနောက်စစ်ကောင်စီကိုလက်နက်ကိုင်ခုခံတော်လှန်မှုတွေအတွင်းစကိုင်းတိုင်းကလက်ပောင်းထောင်ကျင်းဤစီမံကိန်းပါဝင်တရုတ်နိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုနဲ့စီမံကိန်းတွေတိုက်ခိုက်ခံခဲ့ရပါတယ်။တရုတ်မြန်မာစီးပွားရေးစီမံကိန်းအကောင့်ထဲပေါ်မဲ့မြို့နယ်ပေါင်း52ခုမှလည်း2021ခုနှစ်ဇူလိုင်လကနေ2022ခုနှစ်ဧပြီ25ရက်အတွင်းတိုက်ပွဲပေါင်း89ကြိမ်ထက်မနည်းဖြစ်ပွားခဲ့တယ်လို့သုတေသနအဖွဲ့တစ်ခုဖြစ်တဲ့ ISP မြန်မာကဖော်ပြထားပါတယ်တရုတ်နိုင်ငံအနေနဲ့လက်ရှိမြန်မာပြည်တွင်းကပဋိပက္ခတ်တွေဟာအချိန်တို့တွင်ပြည်ဆုံးမှုမရှိနိုင်လို့ယင်းနည်းမြုပ်နှံမှုတွေနဲ့ပတ်သက်ပြီးစိုးရိမ်မှုတွေရှိနေတယ်လို့နိုင်ငံရေးလှိလာသုံးသက်သူရဲ့ထွန်းကပြောပါတယ်
အထူးသဖြင့်တော့နောက်ထပ်ပေါ်တဲ့လက်နက်ကိုင်ပဋိပက္ခဖြစ်တဲ့ NUG PDF တွေနဲ့စစ်တဲကြကလက်နက်ကိုင်ပဋိပက္ခပေါ်တော့အဲဒီဟာကအချိန်တို့အတွင်းပြီးဆုံးသွားမယ်လို့သူတို့ကမယုံကြည်ဘူးမယုံကြည်တဲ့အတွက်ကြောင့်မို့လို့သူတို့ရဲ့နောင်ရည်ရှိမြန်မာနိုင်ငံနဲ့လုံခြုံရေးနှီးမြှုပ်နှံမှုနဲ့လုံခြုံရေးကိစ္စတွေအတွက်လည်းသူတို့စိုးရိမ်ပူပန်မှုရှိတယ်ဒါကြောင့်မို့လို့အာဆီယံကရှာမှတ်ထားတဲ့သဘောတူညီချက်၅ချက်ကိုအကောင့်ထည့်ဖို့နိုင်ဖို့ကိုသူတို့ကတိုက်တွန်းနေကြတာပေါ့တရုတ်ဟာနိုင်ငံရေးအရတွေ့ဆုံဆွေးနွေးပြီးပြည်ထောင်စုလမ်းကြောင်းပေါ်ရောက်စေချင်တာကြောင့်အာဆီယံဘုံသဘောတူညီချက်၅ချက်ကိုထောက်ခံပြီးဖော်ဆောင်ဖို့တိုက်တွန်းနေတယ်လို့လည်းဥယျာဉ်ထွန်းကပြောပါရယ်အတိုက်ခံတွေနဲ့ပါဆွေးနွေးဖို့တိုက်တွန်းချက်နဲ့ပတ်သက်လို့စစ်ကောင်စီဘက်ကတုံ့ပြန်ချက်မရသေးပါဘူးမြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံရဲ့ဇူလိုင်လ4ရက်ဒီနေ့ထုတ်ပြန်ချက်မှာတော့နိုင်ငံခြားရေးဝန်ကြီးဝန်ကြီးဟာအာဆီယံ2ကိုယ်စားလှယ် press conference နဲ့တွေ့ဆုံပြီးမြန်မာနိုင်ငံရေးပြန်တည်မြဲဖို့ဒီမိုကရေစီအသွင်ကူးပြောင်းရေးပြန်ဆောင်ဖို့ပြည်သူတွေကိုအာဏာပြန်အပ်နိုင်ရေးနည်းလမ်းရှာဖွေဖို့အာဆီယံသဘောတူညီချက်၅ချက်နဲ့ညှိနှိုင်းအကောင်အထည်ဖော်ဖို့အချက်တွေကိုဆွေးနွေးခဲ့တယ်လို့ဖော်ပြထားပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းအနောက်နိုင်ငံကစီးပွားရေးလုပ်ငန်းတွေပြန်လည်ထွက်ခွာသွားပြီးနောက်ဒီုံနိုင်ငံဟာမြန်မာနိုင်ငံရဲ့နိုင်ငံသားရင်းနှီးမြှုပ်မှုအများဆုံးနိုင်ငံဖြစ်လာပါတယ်။ဒါပေမဲ့တရုတ်မြန်မာကုန်သွယ်မှုဟာ2021 2022မီနီဘတ်ဂျက်မှာအမေရိကန်ဒေါ်လာတန်4300ကျော်ရှိခဲ့ပြီး2020 2021ဘဏ္ဍာနှစ်နဲ့ရှင်ရင်အမေရိကန်ဒေါ်လာတန်9000ကျော်လျော့နေခဲ့တယ်လို့စစ်ကောင်စီရဲ့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနဆင်းတွေမှာဖော်ပြထားပါတယ်။ဒီကနေ့သတင်းတင်ဆက်မှုကိုဒီမှာပဲရနာလိုက်ပါတယ်ရှင်။နောက်ထပ်လဲကျမတို့ channel ကသတင်းအကြောင်းအရာလေးတွေတင်ဆက်ပေးအောင်မှာမို့စောင့်မျှော်အားပေးကြည့်ရှုကြပါအောင်ရှင်။အားပေးစားတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးအထူးတင်ရှိပါတယ်ရှင်။